တမရအနေနဲ့စစ်သားစုဆောင်တဲ့နေရာမှာပုံမှန်လေးလေးပြောဆိုစုဆောင်ရမယ့်အပြင်အသက်မပြည့်သေးတဲ့ကလေးတွေမပါအောင်အဓိကစစ်ဆေးရမယ်လို့မြန်မာနိုင်ငံ ILO ဒုတိယဆက်သွယ်ညှိနှိုင်းရေးအရာရှိပီအာမာပီချိုင်ဝန်းကပြောပါတယ်ကြော်စေရသတင်းပေးပို့ထားပါတယ်ရှင်တမရအနေနဲ့ကလေးစစ်သားတွေကိုစုဆောင်တဲ့နေရာမှာပုံပုံလေးလေးရှင်းပြပြောဆိုဖို့လိုတယ်လို့ ILO ကပြောလိုက်ပါတယ်အရင်ကတော့တမရတွေမှာကလေးစစ်သားတွေများပြားရှိခဲ့ပေမဲ့နောက်ပိုင်းမှာတော့ဖြည်းဖြည်းလျော်နယ်လာတာပါ တမရအနေနဲ့အသက်မပြည့်တဲ့ကလေးစစ်သားတွေကိုစုဆောင်နိုင်ရှိခဲ့ပါတယ်ဒါပေမဲ့အချိန်ကာလကြာလာတဲ့အမျှနည်းလာပါပြီဒီလိုကလေးစစ်သားတွေစုဆောင်နိုင်တာတွေကကြည်ရင်းစစ်တွေမတည်ငြိမ်တဲ့နိုင်ငံရေးချိန်တွေမှာရှိတဲ့နိုင်ငံတွေမှာရှိတတ်တဲ့ပြဿနာတစ်ခုပါဒါကလည်းသူတို့ရဲ့တက်အင်အားကိုဖြည့်ဖို့လှုပ်လေးလှုပ်ထားရှိတဲ့ပြဿနာတစ်ခုပါနှစ်ထောင်15ခုနှစ်ထိကလေးစစ်သားဖြစ်
နေတာသူကကြုံလာလေခေါ်လာတာဟုတ်ကဲ့အဲ့လိုမျိုးတတ်မပြည့်တဲ့ခလေးကြတာကျွန်တော်တို့အတူတူပါရဲ့ဟိုကမလုံနိုင်မလုံနိုင်တော့ဘာလို့မလုံနိုင်တာလဲမင်းတို့ယောက်ျားတွေမဟုတ်ဘူးလားမလုံနိုင်ဘူးဆိုတော့အဲ့လိုဘူးရိုက်တာပေါ့ဦးလေလှုပ်တာပေါ့မလုံနိုင်လေလှုပ်အဲ့ဒါကြောင့်ကြောက်ပြီးတော့သူတို့ကလည်းအဲ့မလုံနိုင်တဲ့လူတွေလှုပ်တာပဲတမရမှာကလေးစစ်သားတွေရှိခဲ့တာဟာတိုင်းပြည်ရေးမငြိမ်သက်တာနဲ့ပြည်ရင်းစစ်ဖြစ်ပွားနေတာကြောင့်ဆိုတာကိုပြည်သူတွေအနေနဲ့သိရှိဖို့လိုတယ်လို့မန်နိုင်ငံ ILO ဒုတိယဆက်သွယ်ညှိနှိုင်းရေးအရာရှိပီယာမာပီချိုင်ဝမ်ကပြောပါတယ်ကျွန်တော်ကတော့ကြော်စီရပါ